မြန်မာနိုင်ငံတောင်းနှင့်ကရင်ဆီယောင်ဝင်အသင်းမန္တလေးနှင့်စကိုင်းမြို့တော်ဖွံ့ဖြိုးတိုးတက်ရေးအဖွဲ့တို့ပူးပေါင်းပြီးဇွန်လ19ရက်နေ့မနက်ပိုင်းကစကိုင်းမြို့မဟာတုံးဘောတာယုံကျောင်းတိုင်မှာရှိတဲ့တန်ခါအပါ300ကျော်ကိုတောင်းနှင့်ကရင်ယောဂစစ်ဆေးကုသမှုတွေပြုလုပ်ခဲ့လို့သိရပါတယ်။မြန်မာနိုင်ငံတောင်းနှင့်ကရင်ဆီယောင်ဝင်အသင်းမန္တလေးတိုင်းဒေသကြီးကပူးပေါင်းဆောင်ရွက်မှုန
ဒီနေ့ကတော့ဒီကနေ့ပြီးတော့ဒီနေ့ကတော့ဒီကနေ့ပြီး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 တော့ဒီကနေ့ပြီ
ဒီတော့ကျောင်းလိုက်ရောက်ပြီးတော့ကုသိုလ်ပြုပြီးတော့ဒါကွာကျမကြီးကစစ်စင်းနယ်ဆိုတော့ရွှေတောင်းဟိုဘောစီကဖွင့်တဲ့အမြင်နဲ့ဒီကုသိုလ်လာရောက်ပြီးတော့ကုသိုလ်ပြုရတာဖြစ်ပါတယ်။ပန်းသားလေးတို့လည်းအများကြီးစီပါတယ်ဒါကျောင်းလိုက်ရောက်ပြီးတော့ဒီကုသိုလ်ပြုတာပါအဲ့ဒီကဘုရားစိတ်ကိုဇဂိုင်းတို့ကဘုရားကိုတိုင်ခွင့်နေတယ်ဒါပေါ်မှာစီစဉ်ဖို့ပထမအကြိမ်ဖြစ်ဇဂိုင်းတ
ခုလိုသွားနေကရင်ယောဂစစ်ဆေးကုသပေးရေးအစီအစဉ်တွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့သိရပါဗျာ။